PowerPoint ထဲမှာ Quick Access Toolbar ကိုကောင်းကောင်းသုံးတတ်လို့ရှိရင် presentation တစ်ခုကိုအချိန်2ဆလောက်ပို့ပြီးတော့မြန်မြန်ဆန်ဆန်ဖန်တီးနိုင်မှာဖြစ်ပါတယ်။အဲ့တော့ဒီနေ့မှာ Quick Access Toolbar အကြောင်းကိုရှင်းပြပါမယ်။အရင်ဆုံး Quick Access Toolbar ကဘယ်နားမှာရှိလဲဆိုတော့ပြပါမယ်။ကျွန်တော်တို့ဒီ ribbon ရဲ့အပေါ်မှာဒီနားလေးမှာ Quick Access Toolbar ရှိပါမယ်။ဒီဟာဒီသူ့ရဲ့နာမည် file ရဲ့နာမည်ဖြစ်မယ်။ဒီဘက်ချမ်းကတော့ဒီ auto save တို့ PowerPoint logo လေးတို့ရှိမယ်။ဒီအလယ်နားမှာရှိတဲ့ကောင်လေးကို Quick Access Toolbar လို့ခေါ်တာဖြစ်ပါတယ်။အဲ့တော့ဒီမှာတော့ရှင်းနေလိမ့်မယ်။အဲ့တော့သူ့ရဲ့အကြောင်းကျွန်တော်နည်းနည်းပြောပြမယ်။တကယ်လို့ကျွန်တော်တို့ကဒီမှာ shape တစ်ခုကိုကျွန်တော်အခုလိုလာပြီးတော့ခေါ်လိုက်တယ်။အဲ့ shape ကိုခေါ်ပြီးတဲ့အချိန်မှာကျွန်တော်ကဒီ shape ကိုဒီအလယ်ကောင်ကိုရွှေ့ခြင်းတယ်ဗျာ။အဲ့အချိန်မှာကျွန်တော်ဒီလိုကြီးလာရွှေ့ရင်ဒါအလယ်ကောင်ကျလာမကျလာကျွန်တော်မသိကြဘူးအဲ့တော့ပုံမှန်တိုင်းပဲကျွန်တော် alignment သင်ခန်းစာမှာရှိတယ်ဒီကျွန်တော်အောက်က playlist ထဲမှာရှာကြည့်လို့ရတယ်ပေါ့နော်အဲ့တော့ alignment လုပ်ချင်တော့ကျွန်တော်ဒီ align နဲ့ကိုဝင်တယ်ဒီမှာ align center ဆိုပြီးလုပ်တယ်ပြီးတော့ဒီအလဲကိုလည်းကျွန်တော်ဒီ align middle နဲ့လုပ်ချင်သေးတယ်ဗျာအဲ့တော့ဒီ arrange ရဲ့ထပ်ဝင်တယ် align နဲ့သွားပြီးတော့ကျွန်တော်ဒီမှာ align middle ဆိုပြီးထပ်နှိပ်တယ်အဲ့တော့ဒီမှာကျွန်တော်ပြည့်သက်တွေတွေးလိမ့်မယ်ဒီ rectangle လေးကိုအလဲကောင်ရောက်ဖို့အတွက်ကျွန်တော်ဒီထဲတွေပြန်လာတယ်ဒီကိုပြန်ဝင်တယ်ဒီလိုပြန်နှိပ်တယ်အဲ့လိုမျိုးတွေတောက်လျှောက်လုပ်နေရတဲ့အခါကျတော့ဒါကဒီ rectangle လေးတစ်ခုကိုလုပ်တာဆိုရင်မသိတာဘူးတကယ်လို့ကျွန်တော်တို့ slide ဖန်တီးတဲ့အချိန်မှာအခုလိုမျိုးအခြေအနေတွေအများကြီးကြုံရတာတွေရှိတယ်အဲ့လိုမျိုးကြုံရတိုင်းမှာကျွန်တော်တို့ကဒီထဲရောက်နေတယ်ဥပမာဒီမှာအယောင်တွေပြောင်းနေတယ်ပြောင်းနေရရင်ကျွန်တော် home tab ကိုပြန်သွားမယ်ဒီထဲကိုပြန်ဝင်နေဆိုရင်ကျွန်တော်တို့တွေကြာတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ quick access toolbar ကိုကောင်းကောင်းကြီးအသုံးချတတ်ဖို့လိုပါတယ်အဲ့တော့ဘာလုပ်ကြမလဲဆိုရင်ကျွန်တော်အသုံးများတဲ့ command တွေကိုဒီနေရာမှာကျွန်တော်ဒီ alignment ကိုပြောလို့ကျွန်တော်ပြည့်သက်တွေကဒီ alignment ကိုပဲလုပ်ကြမှာမဟုတ်ဘူးကိုပေါ်ဝိုင်းဖန်တီးတဲ့အချိန်မှာဘယ်ဟာအသုံးများလဲကိုသိတယ်အဲ့ဒီဟာတွေကိုကျွန်တော်တို့အခုလိုလေး right click ထောက်လိုက် command ပေါ်မှာ right click ထောက်လိုက်ရင်ဒီမှာ add to quick access toolbar ဆိုပြီးတော့ပါလာပါလိမ့်မယ်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်တာနဲ့သူဒီအပေါ်မှာလာပြီးတော့ပေါ်လာမှာပဲဖြစ်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်တင်ကျင်သေးတယ်ဆိုရင်ဒီမှာနောက်ထပ်align middle ကိုလည်းကျွန်တော်တင်မယ်ဆိုရင် right click ထောက် add to quick access toolbar နောက်ထပ်ကျွန်တော်တင်ရင်သေးတာရှိရင်ကျွန်တော်ဒီထဲကိုထပ်ဝင်ဒီ horizontal distribution ကိုကျွန်တော် quick access toolbar ကိုထပ်တင်မယ်နောက်ထပ်ကျွန်တော်ဒီ vertical ကိုလည်း quick access toolbar ကိုထပ်တင်ဒါဆိုရင်အခုလိုမျိုးတွေရလာပြီအဲ့တော့ဘယ်လိုမျိုးတွေကျွန်တော်ပြောင်းလဲသွားလဲဆိုတာကိုကျွန်တော်ဒီမှာပြမယ်အခုဒီမှာကျွန်တော်တို့ဒီလိုမျိုးလေးလုပ်ထားတယ်အဲ့တော့ကျွန်တော် PowerPoint လုပ်ရင်းနဲ့ဒါကတော့ကျွန်တော်နမူနာပြတာဒီလိုမျိုးကြီးအမြဲတမ်းလုပ်ရမယ်မဆိုလို့အခုဒီမှာလုပ်ရင်လည်းကျွန်တော်ဒါကိုအလဲကောင်လေးကိုညှိကျင်တယ်ညှိကျင်အရင်ကတော့ဒီထဲထပ်သွားကြမလို့ဒီအပေါ်တန်းသွားပြီးတော့အခုလိုလေးလုပ်လိုက်တာနဲ့ရပြီပြီးရင်အစိတ်ကျဲညီကျင်တယ်ဗျာအဲ့တော့နောက်ထပ်ဒီ distribute horizontal ကိုထပ်နှိပ်လိုက်ရင်အခုလိုဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ဒီ quick access toolbar အကြောင်းကိုသဘောပေါက်မယ်လို့ကျွန်တော်ထင်တယ်ဒီ alignment နေမှာမဟုတ်ဘူးကိုကအသုံးများတယ်ဥပမာဆိုပါစို့ကျွန်တော်တို့ကဒီမှာ shape ထဲကဒီ rectangle shape ကိုကျွန်တော်တို့အမြဲတမ်းသုံးတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါလိုလုပ်လိုက်ရတယ် quick access toolbar ဆိုရင်ဒီမှာ shape လေးလာပြီးပေါ်နေပြီအဲ့ဒီကနေမှကျွန်တော်တို့အမြန်လာပြီးတော့ဆွဲလို့ရမှာဖြစ်ပါတယ်အဲ့တော့မှဒီထဲကနေမှတစ်ဆင့်ကျွန်တော်ကအခုဒီမှာဒါဆိုရင် ribbon bar လို့ခေါ်တယ်အဲ့ ribbon bar အပေါ်ကိုဖြတ်ပြီးကောင်ဒီမှာဆိုရင်ကြည့်လိုက်ဗျာဒီ cursor က ribbon bar ကိုဖြတ်ပြီးမှဒီ quick access toolbar စီကိုရောက်တယ်အဲ့တော့အဲ့လိုလည်းမလုပ်ချင်သေးဘူးဆိုရင်ကျွန်တော် right click ထောက်လိုက် right click ထောက်လိုက်ရင်ဒီမှာနောက်တစ်ခုရှိတယ် show quick access toolbar below the ribbon ဆိုတာရှိတယ်အဲ့တော့ဒီ ribbon ရဲ့အောက်မှာ quick access toolbar လာပြီးတော့ပေါ်ပြီးမှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေကဒီ slide design တွေလုပ်တဲ့အခါတိုင်းဒီအပေါ်ထိသွားကြရမလိုတော့ဘူးဒီမှာ back စုံမယ်ဆိုရင်လည်း undo ဆိုရင်ဒီမှာကျွန်တော်တို့ undo ကိုဒီမှာပဲအလွယ်တကူလာလုပ်လို့ရတယ် save လုပ်ချင်လဲဒီမှာအလွယ်တကူပဲလာပြီးတော့ save လုပ်လို့ရတယ်ဘယ်နောက်ပဲကျွန်တော်ရောက်နေပါစေ slide ရဲ့ဘယ်ထဲကိုပဲရောက်နေပါစေကျွန်တော် shape ဆွဲခြင်းတိုင်းဒီမှာလာခေါ်ပြီးတော့ shape ကိုအလွယ်တကူဆွဲလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ quick access toolbar ကိုသာကောင်းကောင်းအသုံးချနိုင်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ presentation ဖန်တီးမှုတွေက2ဆလောက်ပိုပြီးမြန်သွားမယ်ဆိုတာကျွန်တော်လုံးဝအာမခံပါတယ်ဒါကတော့ boring PPT ဖြစ်ပါတယ် daily PowerPoint tips and tricks ရဲ့016ဖြစ်ပါမယ်နောက်ထပ်ဒီလို tutorial video ကိုကြည့်ရင်အောက်မှာ playlist နဲ့တစုတစည်းနဲ့ထားပေးထားပါတယ်ကျွန်တော်ဗီဒီယိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော် channel မှာရှိတဲ့ဗီဒီယိုတွေကသင်တို့အကျိုးရှိရဆိုရင် comment မှာ yes လို့မှန်းခဲ့ပေးပါနောက်သင်ခန်းစာတွေမှာပြန်တွေ့ပါမယ်